မနေ့ကရှင်ပြိုင်ကစားခဲ့တဲ့ AFC ကအုပ်စုစင်ရဲ့ပွဲစဉ်တစ်ပွဲဖြစ်ရှန်ယူနိုက်တက်တင်ဟာကမ္ဘောဒီးယားကလပ်ဖနွန်ပင်ခရောင်းတင်နဲ့ရှင်ပြိုင်ကစားသွားခဲ့ပါတယ်ဆူမိုကျော်ကစားနေတဲ့ဖနွန်ပင်ခရောင်းတင်ဟာတရရဲ့အုပ်စုစင်ကန်ရတဲ့အတင်မဟုတ်ပဲခြေစစ်ပွဲအဆင့်ကနေတက်ရောက်လာတဲ့အတင်လေးပဲဖြစ်ပါတယ်ရှိုင်းယူနိုက်တက်တင်ဟာဂျပန်ကစားသမားနဲ့မြကောင်ခန့်တို့ကိုတိုက်စီမှထားပြီးလီလီနီပုံစံနဲ့ပွဲထွက်လာခဲ့ပါတယ်။ပွဲစားတဲ့ဖနွန်ပင်ခရောင်းတင်ဟာရှန်တင်ကိုဘောလုံးပိုက်ဆိုင်မှုအသာဖြင့်ဖိအားပေးကစားလာခဲ့ပါတယ်။ဂူရမမြူမင်လာလက်ဆွပြကကွယ်နေလို့သာရှိုင်းယူနိုက်တက်အတင်တက်တာရရနိုင်ခဲ့ပါလေ။ပွဲကစားချိန်24မိနစ်မှာရှိုင်းယူနိုက်တက်ကစားသမားမက်ဆာကီကပယ်နတီစီးတဲ့တစ်ဖက်ကစားသမားကိုဟန့်တားရမှာပြည်တံကျူးလွန်ခဲ့တဲ့ဆိုပြီးဝင်းလဲဆိုင်ကပယ်နတီဖြစ်သတ်မှတ်ပြီးခဲ့ပါလေ။အဆိုပါပယ်နတီကြောင့်ဖနွန်ပင်တင်ဟာရှိုင်းယူနိုက်တက်အတင်းကိုတကူဂူမရှိဖြစ်စတင်ဦးဆောင်နေခဲ့ပါလေ။ရှိုင်းယူနိုက်တက်အတင်းရဲ့ကစားပုံဟာအတော်လေးကိုဆိုးဝါးနေခဲ့ပြီးဖနွန်ပင်အတင်းနဲ့တော့ကစားကွက်မရှိ normal play မှာတော့ဘောလုံးကန်ကစားနိုင်ခြင်းမရှိပဲပထမပိုင်းတစ်ပိုင်းလုံးမှာအစိမ့်မရှိတဲ့ဂိုးပေါက်ကန်သွင်းမှုနှစ်ကြိမ်ကိုသာလှုပ်ဆောင်နိုင်ခဲ့ပါတယ်ပထမပိုင်းနာကျင်ချိန်ပိုမှာစူမှုကျော်ရဲ့ခေါင်းတိုက်ချက်ဂိုးတိုင်ထိသွားခဲ့တာကြောင့်တက်တာရရနေခဲ့ပါတယ်ဒုတိယပိုင်းမှာလည်းဖနွန်ပင်ခရောင်းတင်ကပဲအသာစီးဖြစ်ကစားခဲ့ပြီးဂိုးရနိုင်မဲ့အခွင့်အရေးများစွာလည်းရရှိနေခဲ့ပါလေ။ပွဲကစားချိန်58မိနစ်မှာမြို့ကထွန်ရဲ့ကန်ချက်ဂိုးပါရန်ထိသွားခဲ့ပြီးအဆိုပါအလုံးဟာဒုတိယပိုင်းတစ်ပိုင်းလုံးရဲ့တလုံးထက်သောဂိုးပေါက်ချိန်ချောက်မှုပဲဖြစ်ပါလေ။နောက်ပိုင်းပွဲကစားချိန်တွင်မှာဖနွန်ပင်ခရောင်းတင်အနိုင်ကိုများဆက်တိုက်တွင်ယူခဲ့တာကြောင့်ပွဲပြီးမှရှန်ယူနိုက်တက်တင်ဟာဖနွန်ပင်ခရောင်းတင်ကိုလီဂူဂူမရှိဖြစ်အဆက်တကွဲရှုံ့နှိပ်သွားခဲ့ပါတယ်။ကြီးစုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။